လုံးမဲမင်္ဂလာပါရှင်ချိုကိုကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျမဒီနေ့တော့ဝတ်တလုံးချိုချင်းကြော်လေးကြော်စားပါရရှင်တငယ်ချင်းတို့အားပေးလိုက်ပါကြည့်ရှုပေးကြပါအောင်နော်ဟုတ်ကဲ့အရင်ဆုံးဝတ်တလုံးချိုချင်းကြော်ဖို့အတွက်ကျွန်မဝတ်သားကိုကြိတ်လိုက်ပါရှင်ကြိတ်ပြီးတော့ကျွန်မထောဘတ်ထည့်ပါတယ်နော် Mother Choice ထောဘတ်ကလေးထည့်ပါရှင်ထောဘတ်လေးထည့်ကြော်ပါတယ်နော်စိမ့်စိမ့်လေးဖြစ်အောင်ပြီးရင်တကြားထည့်ပါမယ်ရှင်အချိုမုတ်ထည့်မသုံးထားပါဘူးနော်တကြားလေးထည့်လိုက်ပါရှင်ပြီးရင်ငရုတ်ကောင်းထည့်ပါရှင်ပြီးတော့ရင်တော့ကျွန်မကော်မှုတ်ထည့်ပါရှင်မွှေးကော်မှုတ်ထည့်ပါရှင်ပြီးရင်တော့အငံအတွက်စားလေးနည်းနည်းထည့်လိုက်ပါရှင်ပြီးရင်တော့ကျွန်မကြက်ဥထည့်ပါရှင်ကြက်ဥကတော့ကျွန်မထည့်တာနည်းနည်းလေးများသွားတယ်เนาะတကယ်တမ်းတော့ဒီလောက်ဆိုလို့ရှိရင်ကြက်ဥကတဝက်လောက်ထည့်ရင်ရပါရှင်ကျွန်မတစ်လုံးလုံးထည့်လိုက်ပါတယ်เนาะတကယ်ချင်းတို့ကြတော့နည်းနည်းလေး short ထည့်လိုက်ပါเนาะပြီးရင်တော့ကျွန်မနေပါတယ်ရှင်အားလုံးပေါ့เนาะနှံနေပေးပါမယ်ရှင်ကော်မုတ်ကလေးကတော့နည်းနည်းထည့်ရပါတယ်เนาะဘာလို့ဆိုကျမတို့ဒီလုံးတဲ့အခါမှာစီးစီးလေးဖြစ်အောင်ပေါ့เนาะထည့်ပေးရပါတယ်ရှင်ကျမနည်းနည်းလေးဒီကြက်ဥကသုံးတာတစ်လုံးလုံးဖြစ်သွားတဲ့အတွက်နည်းနည်းလေးပျော့ပါတယ်เนาะအဲ့ဒါလေးကိုကျမစီးအောင်လို့ကျမပါမုတ်6လည်းထည့်မယ်နောက်ကျုံကော်မုတ်နည်းနည်းထပ်ထည့်ပါမယ်ရှင်ကော်မုတ်လေးနည်းနည်းထပ်ထည့်ပါတယ်เนาะကြက်ဥလေးထည့်တာများသွားတဲ့အတွက်ပါဒီချာနှံ့အောင်ပေါ့เนาะကျမတို့အရသာအောင်နှဲပေးရပါမယ်ရှင်ပြီးရင်ကျမပါမုတ်6ထည့်ပါတယ်ရှင်ပါမုတ်6လေးတွေပါပေါ့เนาะတခါလေရောပြီးတော့အရသာနှဲပါမယ်ရှင်လက်အိတ်နဲ့ကြတော့ပေါ့နော်ကျွန်မနေရတာတိတ်အဆင်မပြေဘူးရှင်အားကြောင့်ကျွန်မလက်အိတ်လေးချွတ်ပြီးတော့ပေါ့နော်တေချာလေးနှံ့အောင်လို့လက်လေးနဲ့ပဲကျွန်မနေလိုက်ပါရှင်လက်ကိုကျွန်မတေချာဆေးကြောထားပါတယ်နော်ပြီးရင်ပါမုတ်6ထပ်ထည့်ပါရှင်ဒီဝတ်တလုံးကြော်လေးကဆိုင်မှာဝယ်ဆိုင်ရင်ဈေးကြီးပါတယ်နော်ကိုယ့်ဘက်ကိုအခုဒီလိုလေးကြော်စားတဲ့အခါကျတော့အိမ်မှာစီလဲတန့်တယ်ဟိုကိုယ့်ဘက်ကိုကြော်စားတဲ့အခါကျတော့များများလဲစားရတယ်ပေါ့နော်အကုန်ကြလဲနည်းနည်းတက်တာတယ်ပေါ့ကျွန်မအရင်ဦးဆုံးဒဲအိုးကိုပူလာပြီဆိုရင်ကျွန်မစီထည့်လိုက်ပါတယ်ပြီးရင်တော့အဲ့သို့တော့နေထားတဲ့ဝတ်သားတွေကိုအသားလေးပေါ့နော်လက်ကလေးနဲ့လုံးလုံးပြီးတော့ထည့်ပြီးကြော်ပေးပါမယ်ရှင်အကျက်ညီအောင်လို့ဟိုဘက်ဒီဘက်ကလေးတွေလှန်ပေးပါမယ်နော်ဒါပေါ့နော်ဒီတိုင်းအပျော်လဲစားလို့ရတယ်ပေါ့နော်လွယ်လွယ်ကူကူနဲ့ရင်နွေးလေးနဲ့တောက်လို့အပျော်လဲစားလို့ရတယ်
နောက်တစ်ခုကကျတော့ဟင်းအဖြစ်လဲပေါ့နော်သုံးဆောင်လို့ရပါတယ်ရှင်နည်းနည်းလေးကြက်ပြီးဆိုရင်တော့ပကံတစ်ခုလည်းဆယ်ထည့်ရပါမယ်ရှင်ဥပတိဘက်ကလေးလှန်ပေးပါမယ်နော်ဟုတ်ကဲ့ဝက်သားတွေကိုအဲ့လိုလေးကြော်ပြီးသွားပြီဆိုရင်တော့ဒီဝက်တစ်လုံးကြော်လေးကိုထည့်ဖို့ကျွန်မ sauce ဖြော်ပါမယ်နော်ပဲငပြားကြီးအကြီးကြီးထည့်ပါရရှင်ပြီးရင်တော့ကျွန်မခရမ်းကျင်သည်အနှစ်ပေါ့နော်ခရမ်းကျင်သည်အနှစ်ထည့်ပါရရှင်တိုမက်တိုဆော့ပေါ့နော်ထည့်ပါရှင်ပြီးလို့ရှိရင်တော့ကျွန်မတို့ခရုစီထည့်ပါမယ်ရှင်ပြီးရင်တကြားထည့်ပါမယ်ရှင်တိုမက်တိုဆော့ကနည်းနည်းလေးနည်းတဲ့အတွက်ကျွန်မထပ်ထည့်ပါတယ်နော်ပြီးသွားရင်တော့ကျွန်မရေလေးနည်းနည်းထည့်ပါမယ်ရှင်ပြီးရင်တော့အခုကျွန်မဖြော်ထားတဲ့ဆော့လေးကိုကျွန်မမီးလေးနဲ့ပေါ့နော်နည်းနည်းအပူပေးပြီးတော့ချက်ပါမယ်ရှင်ပြီးမှသာကျွန်မဒီဝက်သားလုံးကြော်ပေါ်ထဲမှာစမ်းပါမယ်နော်ဟုတ်ကဲ့ဒီဆော့လေးကိုဒဲဦးလေးထည့်ပြီးတော့နည်းနည်းလေးအပူပေးပြီးချက်ပါမယ်ရှင်စီမထည့်ရပါဘူးနော်နည်းနည်းလေးပွက်အောင်လို့ကြိုပေးရပါမယ်ရှင်အခုနေထားလောက်ဆိုရင်တော့ဆော့ကရပါပြီเนาะအဲ့တော့စောစောအဝက်တစ်လုံးကြော်ပေါ်တဲ့ကိုကျွန်မဒီဆော့လေးကိုစမ်းလိုက်ပါရှင်အခုဆိုရင်တော့အရသာကောင်းမွန်နဲ့အရန်စားလို့ကောင်းတဲ့ဝက်တစ်လုံးချိုချင်ကြော်လေးရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်